Ke nene yaga shuzagang with a miss we. Ah, lo. Go say nepia, jamma di de jamma on chanda di de chamba on. Swans on a moon and jabazi. Ganyan Uria, don't jelum, a gong on lip. Chupana moon and jabazi, come here. I do the pin, a good look, go vic who can sit with San Renija Academy Muma. Mimiria gan swan yan swan. Uria swanny, mummy Malio, my pomasa. 3 cheese or a tongue chap beat. Oh, and again on picking on Cholora moon and jabazi. Any again on beacon on Jolan and book at 11. Cozy. Mimi, counts were just on the moon and jabazi. Sunshot the moon and jabazi, Lule. Come and beat up, Sana do so down. I don't like body. Come here. Okay. Covid, Genejated, Chinny, Jaregare. She's a gang with a guy sitting, Nyazin, Josa Vido, life, Janet, 10 set Benny body. Nyazin, Josa Vid 10 set Bede. Nyara, Demalan, I know, blue. Paloma, Malay, Malone, no? She's a gang with the gas season. Oh, Skynet, MNDB Chenerane Bido. Nani, Jojo, Tolungera. The Yamama be a cable, no, Nani, Jojo. Arani, we are good, debate. Covid, the dante shop, baby, your maro. Eddie, my judge, no, the face were gone, life, if in the days, Alazaro. Then now down to need Wabi. Todo be a care about it. My brother, no, Yazin, choose a bit 10 separate. I to the bien, the COVID, Kala, Martino, Pobi, choose a bit 10 separate. Palulens or an Enaga makes you in a general. Oh, Gulunya Jali Malasum Bido. Tell me the Sonzi Bido. Nita that dream. Sick con Ari, tell me the Bongo played the volley, Pipa Zero, tell me the Naru Limo Malaso Nainatora. Naru Janya Machine. Pay me the Yamaka Shini Sura. That the Biara the volley, Pitwara, no? Nyara Demola Nanga Ubia. The Bailey Ma, the Donglima. I love the Zaruzaro Puvignala. Oh, yeah. Don't I just stay home to be, Linga Chaula Niger about no? Ebi me Laugani Zabido. Arabido, Hotelo Jaro, low down to be Napa, Himava, Juidi La Davi Beta like a Pio. Zagaria go a lemma trap your bow. Come I. That's a jury by La Dab like a good dight dama. Pudu so be I look piano like go back, stay home now, Babe. Eddie Jaria, I look at a push out there. So, oh, Mela, John Laladona, makes with his ma, gay and in the yaga be the major and makes with you. Choose that video said the video hobby man. Eddie at Lumine, Cope Maluad and Yao Lume. So, beat up. Season Harley, season local Ali sheet. Eddie Lumuli, let my sheet. I don't hold any Jaro, okay? Who are a dodo go, say, Sigani Malalua Chetty Miani be so that Lugo Ludene, so tap it off. And then I got paid a major and mates with it. Eddie my phone about it, paid one good monomia, a fuadari. The Rua season chase a Billy man, so beat up, Ada. They didn't hold beta. Don't yell sheet, Wabi. So, and then I got made a maze with it. Connection Magauna, do a go on it, Charlie Lenny on it. I don't hope baby the little hobby with them, hobby with the Laguri, actually, Jenny did it. So, Erale, a chain young pay about it, a chain young beard. Many chains I be horror mode at wet. Limo Madua, Meshikua, Meshidua, Meshi, Moa, you are Lulu, me up, Yalu, Chachin, Gondu, no? Every Jaria General, I have a hobby what I made to a hobby people. So, Eddie, winner. The attached tell you how to do 9 book to a legend of IBC, where book season at a clue book season and some rane, seven chase at the about no. I don't know. The Jarema General Cardon Siariga, Bonamoma, pitch the good town. Covid Gacha, so below. Carry Gacha, or a bone with young Bobia. Eddie, Carry Gacha, the Galonio, you beat or Cardon Siaria, Covid Gacha, Covid Calama. She Rama, son of the man, type well when it. See how when we do not beauty, Jamai, when then we a drago. Bonu Yoga, Muddy, less on ye beta. Ah, I know yet, Manega put to do like that. Bonconia Jolavi, Cardonsia, Yejara. So go level at him, go let Cardonsia pigeon, who be bow and bad the depot, no? So the dear Piley, hello. Pidensia feel like Cardonsia went low light, no? Ada.
Money and Muadana. Erotaka. What the near Jaro, General Imadan. Towns and Giare. Pidu Chit, Nubina Shini. Uyam Painso. Taduli. Songshad. Ataji Chava. Bitule Yoga Caniaro. Nyai Babe. To a do down. You do it, no, Bion Swing, Bido, Ha, Palampalantani, like a lady brother. Come and do my yoga at the Rolly Pity that I see by it. A good at a go and need what I build as well. Songshad, or the same Galmobia. Oh, Tini Menaja let a car. Cabiasia, Erida, see, I went to that. Era Toto go, I Bion, a Chisia, Gown and Louis Babia, Managaro, Calano, Tabada, Managa. I video finally like that. Whom made the magazine, Kawanga editor. Oh, yeah, Lingas and the Demaro, Tabata Kalu, I'm so major. So, Tina Baimaro, I do it, Jerry. So, Madame and Gija, but no. To what Toto Dana Mamma Pia Labia, Alumio, you need a lu. I go in and need what I saw. Songshad, say them, Macon Govia. Oh. So, Pirin say Adabai, Cadon say Adabai, and maybe I live Male. Oh, I won't have water, baby, but no. Say Macom Chia, the Bobia, Canada, the Boraria, like it. The Ganyan is on our Jaro, the Renda Kudela Biane. Pidu Miadi, Pidu Chide, Piagalam Biala Chow. Cadon, yet Pagani, said Downy. To a little Gisha baby, yoga can let say on the land, oh, go big, so that Kuma, sit me, the Manepian the Baka, P2, but go out do yoga, a chin young, say on the yard, so pianole. Say Magong, but now look at the Jeep in your shin, body so let. Maplueta Machana, say on Duare, a pin toya solution, yoga, I can see the mamma, go bigger. So we have Yane, so that Kajarobia, the Bubo Nabu sense or a Nuripo, no? Say Macau. The other like Gone, whenever PZ Debia. Tamiamania by Generuya, Agoi, Prida, Menai, Mida Damandoji, Ujodu. To a level two, Kaliri, but no Nagu, then Kaliri, Matiaga, positive yellow, so Pido. Two was Sigila, two positive yenny. So I Tamiamania about to way back, say your own so Pido. At a daytime, I want it. So Nene was sewing whatever, no? Balula Zoro. The Ujo du Lobo Piduria Ako Jara. Yama Piduria, sweet on Nibe, Ujo du Sara. I don't do the cuckoo pillow meabu. So Pido sewing whatever, no? Or she dama alu mamma. Two ago neara. Two a ding down pillow meabu. So Pido let Ali sewing say ye. Now our business is when on Yanni Abe Ujo do net. Mariani Pongo be Bioja did it. Jayamama, now she more Biosu, she Bio, Nija. So he wonder what I go well. I go back to you know, and I go matter when she didn't know. So that I more now beyond the Jadiro. Would you do the dog? Probably say Canada, no? I don't, maybe yet don't me meet in our way, European symbol. Toilet, I can't eat it. So 2 years, 2 upon like be it, right there. See a little, Ada. Through Chanya Mamma, Chanya Chini body, and Ujo do not put the line up. Chinia, okay, Mamma Piani. I just looking at Lungaria Panzaga. Yeah, Chini to okay, Mamma Piani. So, okay, Mamma Piani, but Ujo do Ada. No, Ada. Pero Januaro don't yet don't yell of sheep, Bobby. My other love Pierre Bido. I don't yell to Limo with them, Hule, the made with you, choose the gun with the Gabiobi and Guna. I go bit. I think you said it. Why be you down had a maze with you, and then I got maze with you, you know. A tree's happy out, man. So, oh, changing home a baby that makes me like good when you need the kind of Mujava, no, Adali. You know, hello, people. I don't hobby me, Symbian look me, no? Okay, go out. I'll do by necessarily any shoes a gun with a guy. She was attending on it that be made with me out of Pavia. Till you need him, ma. Start out going up at the Lungani. Start outside Lungani. Do chat in Sanu, Siru, Seru, Saru, Zabaru. Said Musai, you saying Sausada.
အထီးကတော့အဲ့စားတော့ကုန်မုံပဲသေးစားစိုက်ပျိုးရေးထုတ်ကုန်အဲ့ဒါတွေထုတ်လုပ်ဖြန့်ချီရောင်းချခြင်းတွေအလွန်ကောင်းတယ်နောက်တစ်ခုကစတူတွဲပြီးလုပ်မဲ့ကိစ္စစာချုပ်စာတမ်းစင်းစရာကိစ္စတွေကောင်းတယ်ကိုယ့်အပေါ်မှာအထင်အမြင်လွဲနေသူတွေနဲ့ပြန်လဲတစ်မြတ်ပြည်လဲသွားတတ်တယ်နောက်ကိုယ့်အပေါ်မှာအဲ့လိုမကောင်းမြင်ခဲ့သောအထင်လွဲခဲ့သောလူကြီးသူမတွေကလည်းကိုယ်ပြန်ပြီးတော့ကိုညီလာတတ်ပါတယ်အဲ့တော့ဒီလိုရက်တွေမှာထီဝါဒနာပါရင်တော့ကိုယ်ကနန်သုံးကနန်နဲ့စားတဲ့ထီကိုထိုးအောင်ပါတတိထားမှာကတော့ငွေကြီးကိစ္စတတိထားမကုံတယ်မကုံမထွက်တယ်မထွက်တယ်ဖြစ်နေတတ်တယ်ငွေတွေအများကြီးပိုက်ပြီးအပြင်ထွက်မဲ့မိတ်ဆွေများပိုးပြီးတတိထားအလေးအလွတ်နေအဆုံးရှုံးအပြောက်ချတွေများလာလို့နောက်ဟိုပစ္စည်းကကုန်မြန်ပြီဒါကြကွဲလို့ဟိုကရောပြန်မဲ့ဆိုတာဒီအပေါင်နှံချင်းကားကိစ္စတွေမှာလည်းဟာပေးပြီးသားမပေးရသေးဘူးယူသွားတယ်မယူရသေးဘူးဆိုတာမျိုးတွေအဲ့ဒါလေးတွေ view site စေချင်ပါတယ်နောက်သူတစ်ပါးကိစ္စမှာအမှုပကြမ်းညတ်တာမျိုးအဲ့ဒါလေးလည်း view site ပါအဲ့တော့ကြီးမားဒုက္ခတွေမဟုတ်ပေမဲ့စိတ်အနှောက်အယှက်လေးတွေတော့များတတ်တယ်အဲ့တော့ဒီလိုရက်တွေမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ညောင်မေမှာရှိတဲ့ရုပ်ကစိုးတွေကိုအာယုံပြုတ်ပြီးမြစ်တာပို့ပါကဲအပင်အောင်သွားဖို့အစီအနေပေးရင်တော့သွားပေါ့အခြေအနေမပေးရင်တော့မသွားနဲ့နော်တော်ကြဇင်အောင်ဒီလွတ်မလို့ညောင်မရောက်သွားရင်လည်းကိုပိကူးလာတယ်တော့မလုပ်ချေကိုအနေရတော့ကိုကြည့်ပေါ့နော်ရရမချေတာအကောင်သားရရချေကမှကိုပိကူးတယ်တော့မဖြစ်ကြီးပေါ့နော်အဲ့တော့ညောင်မေမှာရှိတဲ့ရုပ်ကစိုးတွေကိုမြစ်တာပို့တာတိုင်တယ်ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အညိုရောင်တို့နီညိုရောင်တို့ခရိုင်းရောင်တို့ကြက်သွေးရောင်တို့များပါသောအဝတ်အစားအသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုလည်းညောင်ရွယ်လေးနှက်ရွက်ပူးပြီးတော့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းခြင်းအပြင်ကဲရောင်းမပန်းနေပွင့်ကြပါသည်တည်းခင်ဗျအဲ့ဒါတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများလည်းရောက်ပါပြီအဲ့တော့ဒီရက်ဒီမှာခုနအလုတ်ရှုပ်တယ်ဆိုတဲ့တဲမှာမနှောမြကြနေလည်းပြန်ထွက်ပြီဗျကျွန်တော်တို့ဟိုးတကြံကာလလောက်တော့ကိုဗစ်ပထမတစ်ကြိမ်တော့ခဏနားရတယ်ပြီးပြန်ထွက်ပြီးခုကိုဗစ်ဒုတိယလိုက်မှတစ်ခါပြန်ပြီးနားရတယ်အခုမနှောမြကြနေပြီးတဲ့ဘက်ကစပြီးကျွန်တော်တို့ပြန်ထွက်နေပါပြီအဲ့တော့အနေနဲ့ရကမနှောမြကြနေကိုအစင်တစိုက်အားပေးလက်ကြတဲ့မိတ်ဆွေများမနှောမြတက်တန်းလည်း20ရှိသွားပြီနှစ်ပေါင်း20အဲ့တော့နှစ်ပေါင်း20စတိုက်အားလာတဲ့မိတ်ဆွေများလည်းအထူးပဲကျေးဇူးတင်ပါတယ်အားပေးရကြဖားကြတွေလည်းနှက်ကြပါသည်နောက်တစ်ခုကတော့အခုကကိုဗစ်ကြောင့်ဖြန့်ရည်ဈေးကွက်တွေကလည်းစာအုပ်ဖြန့်ရည်တွေလည်းအမျိုးမျိုးပြောင်းသွားပြီဆိုတော့ဟိုလက်ပွေသမားတွေကလည်းနည်းသွားပြီမရှိသလောက်ဖြစ်သွားပြီဟိုနာဒီနာရက်ကွက်ထဲမှာလမ်းထိပ်မှာဂျာနယ်ဆိုင်လေးတွေဆိုတာလည်းပျောက်သလောက်ဖြစ်သွားပြီဆိုတော့ဒီဂျာနယ်တို့သတင်းစာတို့ရက်ကွက်ထဲမှာလမ်းထဲမှာလိုက်ပြီးပို့တဲ့မိတ်ဆွေတွေစီမှာပုံမှန်မှားထားပါမှစိတ်ချပါလိမ့်မယ်အဲ့တော့မနှောမရဂျာနယ်အမြဲတမ်းလေးဖတ်ချင်တယ်ဆိုရင်တော့အဲ့သတင်းစာပို့တဲ့မိတ်ဆွေတွေစီမှာအပတ်စဉ်ယူမယ်ဆိုပြီးသားပုံမှန်သာမှားထားပြီးတော့အဲ့ဒါမှသူတို့စီစဉ်ပေးနိုင်ပါလိမ့်မယ်နော်အဲ့တော့အခုဆိုမနှောမရဂျာနယ်ကိစ္စလည်းကျွန်တော်တို့ပြန်ပြီးလုံးမရတယ်နောက်တစ်ခုကနှစ်တိုင်းအဘာမင်းင်ကရှိစဉ်ကလေးကထုတ်သွားတဲ့မနှောမရအခါတော်ဘေးပြက်ကလေးဆိုတာတဲတော့အခါတော်ဘေးပြက်ကလေးဆိုတာကျွေကတ်ထူနဲ့အဓိကတော့အဆောင်ပုံတွေပေါ့တလာချင်းတလာအဆောင်ပုံတွေဒါအဘာမင်းင်ကစီရင်သွားခဲ့တာဆိုတော့အဲ့ဒါလေးကလည်းဒီဘက်ပိုင်းမှာကျွန်တော်တို့ဆက်ပြီးလောက်ကြတာပေါ့နော်နောက်တစ်ခုကပြီးခဲ့တဲ့3နှစ်လောက်ကမှခုနပြက်ကလေးယူရိုမင်းဟိုမနှောမရခါတော်ဘေးပြက်ကလေးကအထူးအဆောင်ပုံတွေအားပြုတာတယ်အဲ့တော့ဈေးတက်တာနဲ့ဆိုပြီးတော့ကျွန်တော်ကအယူရိုမင်္ဂလာခါရဝေးပြက်ကလေးဆိုပြီးထပ်ပြီးတော့နောက်တစ်မျိုးထပ်ထုတ်ပေးတယ်သူကတော့အပါစားနဲ့ပဲသို့တော့အဲ့ဒီမှာကျတော့ဘေဒင်ကင်းခန့်နဲ့ပတ်သက်တဲ့ဘုသူဒ္ဓတွေအထီးကအားပြုပြီးထည့်ပေးထားတယ်ဆိုတော့အဲ့ဒီအယူရိုမင်္ဂလာပြက်ကလေးရှိမယ်မနှောမရခါရဝေးပြက်ကလေးရှိမယ်နောက်နှစ်တိုင်းအဲ့ဒါလည်းနှစ်20လောက်ရှိသွားပြီကျွန်တော်နှစ်စဉ်ထုတ်တဲ့ဝိဇ္ဇာမျက်လုံးတဲတော်ဟောကိန်းများဆိုတာနေသားအလိုက်တင်းငွေသားသမီးတွေတင်းလာတယ်အဲ့ဒါလည်းအားလုံးခုဖြတ်မှု ready ဖြစ်နေပြီပြုံးမန်းတရားစားပေးမနှောမရကြတဲ့တိုက်မှာ ready ဖြစ်နေပြီဆိုတော့ဒီအပိုင်းမှာပရိသတ်တွေစီကိုရောက်လာပါမယ်ဆိုတော့ဖြန့်ရည်ဈေးကွက်တွေကအမျိုးမျိုးပြောင်းသွားပြီဖြစ်တဲ့အတွက်မနှောမရကြတဲ့တိုက်နဲ့ကျွန်တော်တို့စီစဉ်တာပါလဲဆိုတော့ကဲဖြန့်ရည်အဲ့လိုမရောက်တဲ့နေရာတွေကိုလည်းကျွန်တော်တို့အခုစားလိုက်လမ်းကြောင်းကနေပို့လို့ရအောင်စီစဉ်ကြအောင်ဆိုတော့မနှောမရကြတဲ့ page မှာရယ်ကျွန်တော်ရဲ့ဒီဇင်ယွန်နီ page မှာရယ် Messenger မှာအမှားစာများပေးပို့နိုင်ပါတယ်ဗျကိုဘာတွေလိုချင်တယ်တခုရှိတာကဝိဇ္ဇာမျက်လုံးလိုဟာမျိုးကစာအုပ်ကအသေးသေးလေးရှိတယ်ကိုရထုတ်တဲ့စက်ကူတာပဲရှိတာစာအုပ်လေးကတအုပ်တဲ့နှုတ်တဲ့ဆိုရင်တော့ကျွန်တော်တို့ပို့ရခက်တာပေါ့နော်အဲ့လိုမျိုးဟိုအယူတော်မင်္ဂလာအခါတော်ဘေးပြက်ကလေးကဆောင်းမနှောမရအခါတော်ဘေးပြက်ကလေးကဘယ်နဲ့ဆောင်းဝိဇ္ဇာမျက်လုံးတဲတော့ဟခဲ့ရအိမ်မမိသားစုကတနင်္ဂနွေရှိတယ်တောက်ကြရှိတယ်စနေရှိတယ်အဲ့ဒါသုံးအုပ်
တချို့ကလည်းတငယ်ချင်းအတွက်ဆွေမျိုးအတွက်အဲ့ဒါခုနအုပ်နော်အဲ့ဒါမျိုးစုပြီးမှာပါမှတော့အဆင်ပြေလိမ့်မယ်ဗျကျွန်တော်တို့အသေးစိတ်ထပ်ပြီးကြီးညာပေးပါမယ်ဒီရဲ့ပိုင်းလေးအတွက်မှာနော်ကဲအဲ့ဒါအတွက်ကလည်းဖြန့်ကြည့်နေအောင်ကျွန်တော်တို့စီစဉ်နေရပါတယ်ဗျဆိုတော့ဒီရဲ့ပိုင်းနေတော့တော်တော်လေးဤပါတယ်ဒါပေမဲ့ကိုယ့်အကိုလည်းပြောပြပါတယ်ဒါမဆမ်းပါဘူးကျွန်တော်တို့ကတော့အဘာမင်းသင်္ခါစီရောက်ကြတဲ့ကအဲ့လိုမအိပ်ရတော့နေပေါင်းများသွားမအိပ်ရတော့ညပေါင်းများသွားမနာတော့နေပေါင်းညပေါင်းများသွားထင်းမင်းသားချင်းရေချိုးချင်းကြော့ပါစေချီကိုသေးပေါက်ချင်းဘာမှမမှန်မဲနဲ့အဲ့လိုမျိုးနေလာခဲ့ရတာငွေမိုးဆောင်လည်းမသိဘူးရာသီဥလည်းမသိဘူးထင်းမင်းစားချင်းလားအိမ်သာတက်ချင်းလားမျက်နှာတက်ချင်းလည်းမသိပဲနဲ့အလုပ်လုပ်တဲ့အချိန်ကိုယ့်အချိန်မဲ့ဆိုပြီးနေလာခဲ့ရတာဘာမင်းသင်္ခါနဲ့နေခဲ့တဲ့တန်းတစ်လျှောက်လုံးဆိုတော့တိတ်တော့ဟိုမှာမဖြစ်ပါဘူးနောက်တစ်ခုကအဘစီကနေပညာကောင်းတစ်ခုရတာကဆိုကြပါသူမနဲ့အစိုးရထပြီးသူပရိစိတ်တယ်တနာကြီးလောက်ထိုင်ပြီးတဲ့အခါကျနားတော့မယ်ကွာတဲ့လာတဲ့ဟိုစာရေးရအောင်နဲ့စာရေးဖို့စက်ကူတွေခဲတယ်နေယူလိုက်တယ်ဟာအဘနားမလို့ဆိုအေးလေတဲ့ခုနပရိစိတ်တာနားလိုက်ပြီလေတဲ့ပရိစိတ်တာနားလိုက်ပြီခုစာရေးမယ်လေတဲ့ဩအဲ့ဒါစာဝတ္ထုထိုင်ရေးတယ်အဘပါဇက်ကခေါ်ပြီးတယ်ကျွန်တော်တို့နောက်ကလက်ကလိုက်ရေးပေးရတယ်တနာကြီးလောက်ရှိပြီအဲ့တခါလောက်ပြီးဆိုနားမယ်ကွာမောပြီကွာကဲထားလိုက်တော့နောက်နေ့မှဆက်ရအောင်ဩနားပြီညောင်းနဲ့ဟိုမနေ့ကငါဟိုဧည့်သည်တွေဘသူတွေမိတ်ဆွေတွေကသူ့သမီးလေးမင်္ဂလာရက်ရွေးပေးပါသူ့သားလေးမင်္ဂလာရွေးပေးအဲ့ဒါယူခဲ့ကွာတယ်မွေးခွလိုက်တယ်အဲ့ဒါတွေထိုင်ရွေးရအောင်ဩနားမယ်ဆိုပြီးလုပ်ရမယ်ဆိုပြီးတော့အဲ့ဒါထိုင်ပြီးတော့ပေတင်တွက်ပြအောင်ပြီးတော့ဟိုမှာမိုးရင်ကားဝယ်ကွာမိုးရင်ကားစားပြီးလက်ပြီးရောနားမယ်ကွာဆိုပြီးတော့တကားကဲတပည့်တွေကိုအဲ့သူထမင်းစားတဲ့ပွဲလေးတင်မုံတုတ်စီအမဲတုတ်တာတယ်အဲ့စပွဲလေးရေပတ်လေးနဲ့တိုက်အဲ့ဒါလေးချပြီးတော့လာကြဆိုပြီးတော့အဲ့ဒီပုံမှာမြေဘူးလေးကလည်းဒီမဲ့ပြီးမင်းတို့မာဘုတ်မှာမင်းဒီလိုစဉ်းစားကြတယ်မင်းဒီလိုယူဆလို့မရဘူးလားဟာဟုတ်တယ်နော်အဘမင်းအဲ့ဒါနဲ့မှကနန်းပေတွေကိုမင်းလှမ်းကြည့်စမ်းဟိုဘက်ကအင်္ဂဝိဇ္ဇာနဲ့လှမ်းကြည့်ကြည့်စမ်းမင်းဒီမဲ့ကြည့်စမ်းဟဲ့ရကနန်းပေတွေကဒီလိုမျိုးအင်္ဂဝိဇ္ဇာဒီလိုမျိုးဟိုမှာမဟာဘုတ်ကဒီလိုမင်းတဲတော့ပါယူလိုက်အောင်ဆိုလို့ပြန်အောင်အနားမယ်ကွာဆိုအဲ့ဒါ तू နားမယ်ကွာဆိုနောက်တစ်ခုလောက်တော့မှပြေးကြတယ်ဆိုတော့အဘလည်းနားမယ်နားအေးငါနားတယ်လေကွာဟင်းနားမယ်ဆိုပြီးခုတနေ့ကုန်မနေ့2နာရီ3နာရီကနေခုည7နာရီထိုးပြီအေးနားပြီလောက်တာလေကွာတဲ့ဆိုကြပါစို့အတိတ်တန်ကျင့်တဲ့တခုကိုလောက်တဲ့ဥစ္စာတနာရီလောက်ဆိုရင်စိတ်ကမောသွားပြီပန်းသွားပြီအဲ့ဒါကိုဆက်ပြီးလုပ်ရင်ဟန်ဆောင်ပြီးလောက်တာပဲဖြစ်ဖြစ်ကြိတ်မိတ်ပြီးတော့စိတ်မပါတော့ပဲနဲ့မနိုင်ဝင်ထမ်းလို့လောက်တာပဲဖြစ်ဖြစ်အကျိုးတရားမှုမရှိတော့အဲ့တော့နားလိုက်တာအကောင်းဆုံးပဲတဲ့အဲ့တော့တနာရီလောက်ဆိုရင်သူအတိတ်တန်ကိစ္စရပ်ပလိုက်တယ်အဲ့ပြီးတော့စာရေးတာပေါ့ကွာတဲ့စာရေးလည်းတနာရီလောက်ကြာတဲ့ခါကျတော့အုံနောက်ကညောင်းသွားပြီချွေးထွက်တဲ့အလုပ်လူပင်မနဲ့အလုပ်မဟုတ်ပေမဲ့အုံနောက်သုံးရတဲ့အလုပ်ညံသုံးတဲ့အလုပ်စိတ်ပန်းတာပေါ့စိတ်မောတာပေါ့တနာရီလောက်ဆိုမောပြီဆက်ပြီးရင်အိုက်စာတွေပြည့်စည်ကုန်တော့မှာတဲ့အဲ့တော့နားတာပေါ့ကွာဒါပေမဲ့ကွာတဲ့စိတ်ဆိုတာကခုနအာယုံဆိုတာကဒီတစ်ခုကိုတဏှာကြီးလောက်စူးစိုက်ပြီးတော့ညောင်းသွားလို့ဒါလင်းအာယုံညောင်းတယ်စိတ်မောတယ်လို့ပြောတာအဲ့တော့နောက်တစ်မျိုးပြောင်းလိုက်ရင်အာယုံကအစ်စ်ပြန်ဖြစ်သွားတာပဲကွာတဲ့လန်းဆန်းသွားတာပဲတဲ့အဲ့တော့ကျောင်းမှာဆိုလဲကလေးတွေစားသိမ်းကြီးဟာတနေ့ကိုမှန်9ချိန်လောက်ရှိတယ်ဆိုပါတော့တစ်ချိန်ကို45မိနစ်ဒီဘာသာ45မိနစ်သင်ပြီးရင်ဒေါင်းဆိုနောက်ဆရာတယောက်ပြောင်းလာတယ်ပထမဆရာသင်ချတယ်နောက်ဆရာအင်္ဂလိပ်စာ45မိနစ်တော့ဒေါင်းဆိုနောက်တစ်ယောက်မြန်မာစာဝင်လာတယ်ဆရာတယောက်ဒီတနေ့ကုန်တော့သင်ရတယ်ဒါပေမဲ့ तू ကဘာသာရပ်တစ်ခုအကြောင်းအရာတစ်ခု45မိနစ်ဖြစ်တဲ့အတွက်စိတ်ကအမောပြေသွားပြီးတော့သင်ချောင်းစူးစိုက်ပြီးတော့သင်ချောင်းခေါင်းစားအာယုံစားနေတိုင်းပြီးလက်ပြီးအင်္ဂလိပ်စာဖြစ်သွားတယ်မင်းသင်ချောင်းနားလိုက်တာလေကွာတဲ့ဟာအင်္ဂလိပ်စာမှာတခါလဲအဲ့ဒါပြူပြဲနေအောင်မှတ်ပြီးတော့နိုင်45မိနစ်ရှိတဲ့ခါကျတော့တခါမြန်မာစာဆိုဖြစ်သွားပြန်အောင်အာယုံပြောင်းသွားတာလေကွာတဲ့အဲ့တော့အလုပ်လုပ်တဲ့ခါမှာနာပြီးလုပ်ကွာဒါပေမဲ့နားတယ်ဆိုလို့မင်းထိုင်ပြီးငုတ်တုတ်ကြီးထိုင်နိုင်ရန်မှီပြီးစေးဖို့လက်ကြီးနဲ့ထိုင်နားတာမဟုတ်ဘူးတဲ့ငါနာတာဒီတစ်ခုအာယုံညောင်းသွားရင်နောက်တစ်ခုပြောင်းလောက်လိုက်တာတဲ့ဆိုတော့အဘစီကလည်းအဲ့ဒီလေ့ကျင့်ခန်းပဲပြောပါတော့ training ပဲပြောပါတော့နော်ပညာပဲပြောပါတော့အဲ့ဒါတွေကလည်းကျွန်တော်တို့အတွက်အများကြီးအထောက်ပံ့ဘဝမှာဖြစ်စေခဲ့ပါတယ်ကဲဒီအလုပ်တစ်ခုတနားရီလောက်လုပ်ပြီးဟိုလုပ်တစ်ခုလုပ်မယ်အဲ့လုပ်တနားရီလောက်လုပ်ပြီးနောက်တစ်ခုပြောင်းလုပ်မယ်ဆိုတော့တနေ့ကုန်အလုပ်တွေအများကြီးပြီးသွားတယ်တောက်လျှောက်နော်ကဲထားပါတော့အဲ့တော့အခုကတော့ဒိန်းလာသည်မိတ်ဆွေများဒီလိုနေ့မှာငွေဟောင်းပစ္စည်းဟောင်းလုပ်ငန်းဟောင်းတွေပြန်အကျိုးပေးတတ်တယ်မရတော့ဘူးအောင်မေးတဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံမဲ့တွေနဲ့ပြန်လဲဆုံစည်းရတတ်တယ်အဲ့ဒါကြောင့်အကြောင်းကြောင့်ခက်ခဲချင်းကိုကြံ့ကြာခဲ့ရတော့ရက်ဆိုင်ထားခဲ့ရတော့လုပ်ငန်းမျိုးတွေကြံပြီးစူးစမ်းရင်အကောင်းဆုံးပဲ
အကျွေးသွားတောက်မှာတို့ပိုက်ဆံအကျွေးဆက်ခြင်းလို့ကြိုးစားတာတို့ပိုက်ဆံချီးကျင်တာတို့အဲ့လိုငွေကြေးကိစ္စတွေကောင်းနေနောက်ရွှေရတနာပစ္စည်းလက်ဝတ်လက်စားကိစ္စတွေကောင်းနေလက်ဝတ်လက်စားဝယ်မှာပဲဖြစ်ဖြစ်ရွှေလုပ်ငန်းပဲဖြစ်ဖြစ်ကောင်းနေအလှကုန်းအလှပြင်းဆိုင် fashion design အမှုပညာအလှပရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေလျှက်စစ်ပစ္စည်းတို့လျှက်စစ်လုပ်ငန်းတို့ဝက်ဝါလှေလှဲအဲ့ဒါမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်တာသမီအောက်လည်းငယ်သားတပိတပန်းအတွက်လဲဝမ်းသာစရာကြုံရတတ်ပါတယ်ထီဝါဒနာပါရင်၄ကနန်း2ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါခုနဖက်ကနေမန်တခုတွေးလိုက်တယ်ဆရာပုံမမြင်ရတော့ပါဘူးဆရာမျက်နှာမမြင်ရတော့ပါဘူးတဲ့ကျွန်တော်ပရိစိတ်တာနဲ့လွန်သွားတယ်တင်တယ်ဒါမှမဟုတ်ခမည်းပရိစိတ်တာလွန်တာဖြစ်လိမ့်မယ်အဋိဌံခမည်းအဋိဌံပေါင်းမြောက်သွားတာဖြစ်မယ်ကျန်တဲ့လူတွေကမြင်နေရတယ်ခမည်းတယောက်ပဲမမြင်တာဆိုတော့ခမည်းအဋိဌံတစ်ခုခုအောင်မြင်သွားတာတူတယ်နော်ကိုပျောက်သွားတာကျွန်တော်ခမည်းမပျောက်ဘူးကျွန်တော်ကပျောက်သွားတာဖြစ်နေတယ်ကဲအဲ့တော့ဒင်းလာသားသမီးမိတ်ဆွေတွေဒီလိုနေ့ဒီမှာလုပ်ငန်းပြိုင်တို့ဆိုင်ပြိုင်တို့တော့တတိထားကိုတမင်သက်ညစ်တာတို့ရန်လောက်တာတို့ပြဿနာမဖြစ်ပြအောင်စတာတို့ရှိတတ်တယ်စတူတွဲပြီးလုံးမဲ့ကိစ္စစာချုပ်စာတမ်းစင်းစရာကိစ္စများသတိထားစေချင်ပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့လည်းစကားရှုပ်ငွေရှုပ်ပစ္စည်းရှုပ်တွေသတိထားပါတွိုင်းလိုင်းနဲ့လမ်းမှာငွေပြောက်တာတို့ပစ္စည်းထွက်ကြလို့တို့တခိုးခိုးခံလို့ဆိုတာလေးလည်းသတိပြုစေချင်ပါတယ်အဲ့တော့ဒီလိုနေ့ဒီမှာဒင်းလာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရွက်လာညွန့်ကလေးလေးညွန့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အဖြူရောင်းတို့ငွေရောင်းတို့အစိမ်းရောင်းတို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ခရီးပင်ကြီးကြီးတွေမှာရှိသောရုပ်ကစိုးကိုမေတ္တာပို့တာတိုင်းတဲ့ဆူတောင်းခြင်းအားဖြင့်ကံတရားရဲ့အပရရှိစေပါမယ်တဲ့ဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဒီလိုနေ့တွေမှာကပညာကံဘာသာကံကောင်းတယ်ဘာသာရေးနဲ့ပတ်သက်တဲ့ရွေချက်အစီအစဉ်တွေအလူတန်းရွေချက်တွေအောင်မြင်တတ်တယ်ပညာရေးနဲ့ပတ်သက်ပြီးတော့ဝမ်းသာစရာတွေကြုံရတတ်တယ်ပညာရေးကိစ္စစာအုပ်မွေးကိစ္စအင်တာဗျူးကိစ္စသင်တန်းကိစ္စတွေအခြေအနေကောင်းကြုံတတ်တယ်မိတ်ဆွေကောင်းဆရာကောင်းတွေစီကအကြံဉာဏ်ကောင်းအကူအညီကောင်းတွေရတတ်တယ်နောက်မြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စပရိဘောကပေပြောင်းပန်းပရိမကြီးဘပုစသဖြင့်ကြာသာပရိညာလုပ်ငန်းတွေပညာရေးဆိုင်ရာလုပ်ငန်းတွေပို့ပြီးတော့အကျိုးထူအောင်မြင်တတ်ပါတယ်ထီဝါဒနာပါရင်ငါကနန်တစ်ကနန်နဲ့စတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာကိုယ့်ရဲ့ကံကကောင်းမိမဲ့ဆွေမျိုးတို့လှုပ်ဖော်ကိုင်ဘက်အပေါင်းအသင်းတွေရဲ့ပူပင်တော့ကကိုကတာဝန်ယူရတာခေါင်းခံရတာတွေကြုံရတတ်တယ်သူတို့အတွက်ကိုကနေဝင်ပြီးရှင်းရလင်းရဆိုတာလေးတွေတာဝန်ယူရဆိုတာလေးတွေတော့ရှိတတ်ပါတယ်ကဲဒီလိုနေ့ဒီမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြခဲလေးတစ်ခဲနဲ့တုတ်ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အဝါရောင်တို့ရွှေရောင်တို့လိမ္မော်ရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအပြုတ်ပြီးတော့ဆင်သုံးဆွဲပါဘဂဝါကုံတော်ကိုအနည်းဆုံးမိမိသက်စီရုပ်ပြအရေးကြီးကိစ္စများပြောဆိုဝေယောင်အဖြစ်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဦးသားသမီးရာဟုသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာကဲဗုဒ္ဓဦးရာဟုသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာလက်ရှိလုပ်ငန်းကိုအချိန်တိုးချဲ့တာဈေးကွက်တွေတိုးချဲ့တာအစီအစဉ်အသစ်တွေစတင်တာဆိုတာမျိုးတွေလုပ်တဲ့နဲ့အပြိုင်ဆိုင်ဒီအောင်မြင်တဲ့အဝိပ္ပနဲ့ဆက်သွယ်ချိတ်ဆက်တော့ကိစ္စများခရီးသွားလာရေးတဲ့ကိုစီကဲအခုကတော့ကိုဗစ်ကြောင့်တော့ထစ်နေတာပေါ့နော်ဒါမှကိုဒါပေမဲ့ကိုမှအဝိပ္ပနဲ့ဆက်သွယ်ချိတ်ဆက်ဝမ်းသာစရာတွေအောင်မြင်မှုတွေကြုံရတတ်တယ်အထူးသဖြင့်ရေတို့အဖျော်ရမကားတို့ရေတို့ကုန်းတို့ရေပတ်သက်တဲ့လုပ်ငန်းတွေအသီးအနှံတစ်သီးဝူလာနဲ့ပတ်သက်တဲ့လုပ်ငန်းတွေတစ်တန်တော့တဲ့အဲ့ဒါမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ဆွေမျိုးသားချင်းတို့ရဲ့တရင်ကောင်းလဲကြားရတတ်ပါတယ်ထီဝါဒနာပါရင်6ကနန်း9ကနန်းနဲ့စားတဲ့ထီကိုထိုးအောင်လူရက်တွေမှာပေါင်းချင်းတို့အိမ်နီးချင်းတို့ဥပ္ပကံမဲ့တို့တဲ့စိတ်နှောက်ချက်တွေဖြစ်ရတတ်တယ်မိသားစုအတွင်းလုပ်ငန်းခွင်အတွင်းအဖွဲ့အစည်းတွေအတွင်းမှာလည်းပဲညှိမြနှိုက်မြစိတ်သဘောကွဲစရာလေးသတိထားပါဖုန်းစိတ်ညစ်ရတာတို့မြေကိစ္စအမွေကိစ္စစိတ်ချုပ်ထွေးရတာတို့ပညာရေးကိစ္စအဆင်မပြေတာဆိုလေးတွေတော့ရှိတတ်ပါတယ်အဲ့တော့ဒီလိုနေ့တွေမှာဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေညွန်ကလေး6ညွန်နဲ့ရိုက်ပြီးတိုးပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အပြာရောင်တို့ပန်းရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်တန်ဖို့တွေကားတာတို့ကိုအ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအပြင်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာဆက်လက်ပြီးတော့ခြာသာဝေးသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီအချို့မိတ်ဆွေတွေကဒီယောဂအကြောင်းမေးလိုက်တလားမသိဘူးเนาะဘယ်တော့ကြာတော့ဆိုတော့ကျွန်တော် AB လောက်မေလောက်တုန်းကတစ်ကြိမ်နောက်နှစ်ဆန်းနှစ်ဝက်နှစ်အကုန်2019ကုန်ကန်လေးတို့ကတစ်ကြိမ်ကျိုးပြီးနမိတ်ဖတ်ဖူးတယ်ကိုဗစ်တွေဘာတွေမဖြစ်သေးခင်မှာပေါ့ဒီ2020
20မှာနည်းနည်းလေးတိုက်ပွဲကြမ်းလိမ့်မယ်ကောက်ပါမှာအဲ့ဒါပြီးတော့ကိုပေကြီးဖြစ်ကြရောဖြစ်ပြန်တော့လေတခါ AB မေလောက်မှာကျွန်တော်ပထမ line ပေါ့နော်အဲ့ဒီဖြစ်နေတဲ့အချိန်လေးမှာဩဂုတ်လမှာ8လပိုင်းမှာတတိထားပါအောင်8လပိုင်းတစ်ချိန် final တိုက်ပွဲလော်မှုတိုက်ပြီးသွားရင်တော့အဲ့ဒါဟိုဘက်ဒီဘက်လွန်ဆွဲတဲ့ပွဲပဲသူ့ဘက်ကသိမ့်မလားကိုယ့်ဘက်ကသိမ့်မလားဒါပေမဲ့အဲ့ဒီကာကွယ်ဆေးတို့ကုသနိုင်တဲ့ထိန်းချုပ်နိုင်တဲ့အခြေအနေမျိုးလေးပေါ်လာပြီးတော့17လပိုင်းကြာရင်တော့ပုံမှန်အခြေအနေတွေပြန်ရောက်နိုင်ပါတယ်လို့ကျွန်တော်နမိတ်ကောင်းဖတ်ထားပါတယ်ဆိုတော့8လပိုင်းမှာကိုယ့်ဘက်ကပြန်မှွေလိုက်တာဆိုတော့ပြောင်းဆန်းသွားတာပဲကိုယ်တိုင်တော့မယုံကိုယ့်ဘေးတင်ကိုမယုံညင်ဘူးဗျာအဲ့ကိစ္စအဲ့တော့ဆိုးတဲ့မကောင်းမှုဆိုတဲ့ဥစ္စာတော့မှန်ပြီးပါပြီဇေယောင်นี่ခု17လပိုင်းကြာရင်တော့ပုံမှန်ပြန်ပြီးတော့လဲပတ်နိုင်ကြပါစေကောင်းမွန်နိုင်ကြပါစေဆိုပြီးတော့နမိတ်ဖတ်တာအဲ့ဒါကိုတော့မှန်ခွင့်ရပါစေမှန်ပါစေလောကအတွက်လူသားတွေအတွက်17လပိုင်းမှာပုံမှန်အခြေအနေလေးကိုပြန်လဲထိန်းချုပ်နိုင်တဲ့အခြေအနေတွေပြန်ရောက်ရှိကြပါစေခင်ဗျနော်အဲ့ကောင်းတာကိုတော့မှန်မရစေနော်အမှန်လဲထပ်ပြီးဆဲခါအောင်မယ်နော်မင်းဘေးတွေကလည်းမဟုတ်တာမကောင်းတာကြတော့မှန်တယ်ကောင်းတာကြမမှန်ဘူးဖြစ်မယ်အဲ့အတွက်ကောင်းတာမှန်ပါရစေခင်ဗျမှန်ခွင့်ပြုကြပါမှန်ခွင့်ပြုကြပါကဲအဲ့တော့အခုကြာသာရေးသားသမီးမိတ်ဆွေများဒီလိုနေ့တွေကိုဟောရတာအလွန်ဝမ်းသာဖို့ကောင်းပါတယ်ထူးထူးခြားခြားကြီးကြီးမားမားဝမ်းသာစရာကြီးတွေအောင်မြင်မှုတွေကဒီလိုကိန်းမျိုးနဲ့လာပြီးပတ်သက်ရတာတဲ့ထီပေါက်တာတို့မဲပေါက်တာတို့ယာတူတိုးတာတို့ဆူရတာတို့တခုထူးချွန်တာတို့ဝင်ငွေတွေစီးပွားတွေတိုးတက်သွားတာတို့ဆိုတာဒီလိုကိန်းမျိုးမှာပတ်သက်ရတတ်ပါလေအဲ့တော့ကံကြမ္မာရွှေမုံငွေမိုးကတော့ရွာပါပြီးကြာသာရေးသားသမီးမိတ်ဆွေကိုယ့်ဘက်ကသာမိုးရအောင်ခံပြီးတော့အထူးသဖြင့်တန်မိုးကြီးပစ္စည်းတွေဝယ်မရောက်မဲ့အစီအစဉ်တွေကောင်းတယ်ငွေကြေးကိစ္စကားကြောက်ကွန်ပျူတာကင်မရာကြက်ငါကြံကွန်အဲ့ဒါမျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်တယ်နောက်တစ်ခုကကုန်ပစ္စည်းတူလောင်မဲ့ကိစ္စမျိုးတွေလည်းကောင်းပါတယ်နောက်ကိုကနေပေးကမ်းလှူဒန်းထောက်ပံ့မရမဲ့အစီအစဉ်ရည်ရွယ်ချက်မျိုးလည်းအောင်မြင်သွားနိုင်ပါတယ်ခင်ဗျထီလဲထိုးစေချင်ပါတယ်ကိုရှိမှကြက်နှက်ကောင်ခွတ်တာတို့ကားနဲ့စီထီမိကိုင်မိဖြစ်တာများကြုံခဲ့ရင်ခွန်တို့နှစ်တို့နဲ့စတဲ့ထီထိုးစေချင်ပါတယ်ခင်ဗျဒီလိုရက်တွေမှာဒါသမီအောက်လည်းငယ်သားအလုပ်သမားကိစ္စရေရင်းရေကန်ရေပိုက်ကိစ္စအိမ်နီးချင်းကိစ္စစိတ်လျှော်ရတယ်ဟာလမ်းနဲ့မိတ်တို့အိမ်ကြီးခြံစည်းရိုးတို့နော်ဟိုဘက်ဒီဘက်ဆိုင်နဲ့ဒီဘက်ဆိုင်နဲ့တို့အဲ့ဒါလေးတွေတော့နည်းနည်းလေးသတိပြုနေစေချင်ပါတယ်ခင်ဗျဒီလိုရက်တွေမှာကြာသာရေးသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဂျင်းတက်ကလေးတက်နဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကန်တရားရဲ့အပမိုးရရှိစေဖို့အတွက်အဖြူရောင်တို့အနက်ရောင်တို့များများပါသောအဝတ်အစားအသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုးပါးကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဗျာကဲတောက်ကြသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာစိတ်နဲ့ခွမတင်မကြမရေများလေးတွေများတတ်တယ်ရှေ့လိုရခဲ့နောက်ဆိုရခဲ့ဟိုဟာလောကကောင်းတို့ဒီဟာလောကအကောင်းတို့ဆိုတာလေးတွေခြေတုံချတုံနေများတတ်တယ်အဲ့တော့ကိုယ်တိုင်တော့မရေမရဆိုတော့ကိုယ့်အပေါ်မှာလဲဟာမယုံမကြည်ဆိုတာမျိုးတွေဖြစ်လာတတ်တယ်သူတို့ပါပြဿနာမှာဂျာညတ်တာတို့ကောင်းကံဖြည့်ရှင်းရတာတို့ဒုက္ခပြဿနာကြီးမှမဟုတ်ပါမဲ့စိတ်နှောက်ရှက်တွေများတတ်တယ်အဲ့ဒီမှာစိတ်နဲ့ကိုယ်တည်းမကဖြစ်ပြီးတော့အပြောမအဝယ်မအလုံမအဆုံးပြတ်မလေးတွေတတိထားပါငွေမပစ္စည်းမတွေတတိထားပါနောက်စိတ်ကြောင့်ကြားမကြီးထိခိုက်တာမျိုးလည်းခယူဆိုင်ရပါလိမ့်မယ်ဘာတွေကောင်းမလဲဆိုရင်တော့ဌာနဆိုင်ရာတွေနဲ့ဆက်သွယ်ချိတ်ဆက်ပြီးလေလံကန်ထရိုက်လိုလုပ်ငန်းမျိုးနိုင်ငံခြားလူမျိုးကြားနဲ့ဆက်သွယ်ချိတ်ဆက်တဲ့လုပ်ငန်းမျိုးနောက်အထက်ထိပနလျှက်စစ်ပစ္စည်းဓာတ်ဆီဒီဇယ်ဓာတ်သတ္တုနှံနွားအဲ့စနေနယ်လုပ်ငန်းတွေအကျိုးထူးအောင်မြင်နိုင်ပါတယ်ထီဝါဒနာပါရင်ခွန်ကနန်းငါးကနန်းနဲ့စတဲ့တီကိုထိုးအောင်ပါအထူးသဖြင့်ကိုယ့်စီကိုဖျားပုံတို့တရားကိုတို့တရားဆောက်တို့လက်ဆောင်တော်ပုံမျိုးဝင်လာကြွလာရင်အိမ်မက်ထဲမှာများဖျားတွေပါပြီးထူးခြားခြားဖူးရမှုဖြစ်ခဲ့ရင်ထီထိုးစေချင်ပါတယ်ကဲဒီလိုနေ့တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ပယုတ်လုံးကလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အနက်ရောင်အဝါရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဗတောက်ပင်တွေမှာရှိသောရုပ်ကစိုးကိုမေတ္တာပို့တာတိုင်တဲ့ဆူတောင်းခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျအဲ့ဒါတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများဒီလိုနေ့တွေမှာကမတင်မကြမရေမြာကိစ္စအတွေ့ကိုပြက်ပြက်သားသားပိုင်မနေနိုင်ဆုံးဖြတ်တင်ပါတယ်အထူးသဖြင့်အိမ်အဟောင်းနဲ့တဲ့လုပ်ငန်းအဟောင်းနဲ့တဲ့တာဝန်အဟောင်းနဲ့တဲ့ယာရုအဟောင်းနဲ့တဲ့နှမျိုးနှခွရှင်လာခဲ့ရင်အိမ်တဲ့လုပ်ငန်းတဲ့နေရာတဲ့အစီအစဉ်အသစ်တွေကိုဦးစားပေးပြီးတော့ဆုံးဖြတ်တင်ပါတယ်အစအဦးနေရာထိုင်ခင်းကိစ္စအိမ်ဆောက်ပစ္စည်းဆောက်လုပ်ရေးကိစ္စတွေနောက်အလုပ်ခန်းအိမ်ခန်းနေရာထိုင်ခင်းရုံးခန်းမုံမှန်ပြင်ဆင်ပြောင်းရွှေ့ဝယ်ရောင်းကိစ္စမျိုးတွေ
အဖွဲအစည်းနဲ့စူပေါင်းလုပ်ကိုင်မဲ့ကိစ္စမျိုးတွေမိဘတို့ရောက်ခမတို့ဆရာသမားတို့ကြီးကဲသူတို့ရဲ့လမ်းညွှန်ချက်အတိုင်းဆောင်ရွက်မဲ့အလုပ်မျိုးတွေအလွန်ကောင်းပါတယ်ထီထိုးကြရင်တော့တစ်ကနန်းငါးကနန်းနဲ့စားတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာခါတိုင်းနေများတဲ့ကျမ်းမာရေးပို့ပြီးသတိပြုစေချင်ပါတယ်နောက်အထည်အလိတ်တို့ထီဖနတ်တို့နှမ်းတို့နွားတို့မီးတို့အပူတို့လျှက်စစ်တို့တကိုးတို့အဲ့ဒါလေးတွေနည်းနည်းလေးယူဆိုင်ရပါလိမ့်မယ်အဲ့တော့စနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုံညွန်ကလေး9ညွန့်အုံညွန်ကလေး9ညွန့်နဲ့ရိုက်ပြီးတိုးပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပါမိုးရရှိစေဖို့အတွက်အနီရောင်တို့ခရမ်းရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးစွဲပါနောက်အရဟံဒိဋ္ဌိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝယ်ရောက်ခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျကဲနည်းနည်းရကကျွန်တော်မိတ်ဆွေအားလုံးလည်းပဲကဲ live မှာလာပြီးဆုံကြပြီးတော့ငါတို့ချမ်းမာနေတယ်ဟိဘေးမတိရမခရှိနေတယ်ဟိဆိုတာတက်တည်ပြရင်တယောက်နဲ့တယောက်မေတ္တာဓာတ်များစိတ်ဓာတ်ခွန်အားများပေါင်းကူဖလှယ်ပြီးသားဖြစ်ကြပါစေကိုဘစ်ကိုအောင်မြင်စွာကြော်လွှားပြီးတော့ကျွန်တော်တို့အားလုံးချမ်းချမ်းမာချမ်းချမ်းသာသာနဲ့ပြန်လည်ဆုံစည်းခွင့်ရရှိအောင်တတိကြီးစွာနဲ့ကိုစီကျိုးပန်းနိုင်မှုနိုင်ကြပါစေရွေးကောက်ပွဲရလဲနီးလာပြီရွေးကောက်ပွဲမှာလည်းပဲကိုတိုင်းပြည်အတွက်အကောင်းဆုံးဖြစ်အောင်တိုင်းပြည်ကိုနောက်ပြန်ဆွဲမဲ့သူတွေကိုခေါင်းဆောင်မတင်မိစေပဲနဲ့တိုင်းပြည်ရှေ့သူတွေ့အောင်ဆောင်ရွက်နိုင်မဲ့အစိုးရမျိုးကိုကျွန်တော်တို့ကောင်းစွာရွေးချယ်နိုင်ကြပါစေခင်ဗျာကဲဆုံးကြအောင်ပါနော်